ဒါကတော့ကျွန်တော်တော်တော်များများတော့ဟိုဟာကူညီပေးရမှာပေါ့နော်အဖေကတော့အားရှိပါသေးတယ်ဒါမှဒီတိုင်းပဲသူကခါနာပေါ့နော်နေမကောင်းတဲ့ဖြစ်အသက်ကြီးနေပြီဆိုတော့လည်းရတဲ့တော့ကူညီပေးရမှာပေါ့နော်ဒါမှအရာတိုင်းကျွန်တော်တော့ကူညီပေးတယ်အတူတူအိပ်ပြီးတော့တူတူကျမ်းမာရေးကိုလည်းကူညီဆက်ပေးရပေါ့နော်ဒါမှဒီ creative တဲ့ပတ်သက်တာပေါ့တော့သူ့အကြံအများကြီးပေးပါတယ်ပြီးရင်လည်းကျွန်တော်နေ့ရက်တူတူပေါင်းဆက်ပြီးတော့ဒီစကားထုတ်တာပါကျွန်တော်အမေကအမှန်ပြောရင်မိဘနဲ့တူတူလို့ရင်တော့ပိုပျော်ဖို့ကောင်းတာပေါ့နော်ကိုယ်နဲ့ရင်းနှီးတဲ့လူနဲ့မှပဲရွှေရှင်တူတူလို့ရပိုကောင်းတယ်ပြီးရင်ကျွန်တော်အမေကိုလည်းပို့ပြီးစိတ်ချတယ်ဒီဇညုံးလည်းကျွန်တော်တို့အကုန်လုံးရေးတဲ့အချိန်မှာကျွန်တော်အမေကိုမြင်ပြီးတော့ရေးတာပေါ့နော်ဟိုဟာပြီးရင်လည်းကျွန်တော်အမေကဟိုဟာဒီ character လည်းမဖြစ်ခဲ့ဘူးပြီးရင်ကျွန်တော်အမေနဲ့လိုက်မယ်လို့အကုန်လုံးကမျှော်လင့်ထားတာပေါ့နော်အဲဒါကြောင့်ကျွန်တော်အမေကိုတုံ့ဖြစ်တာပါပြီးကျွန်တော်အမေရဲ့တရုတ်ဆောင်တဲ့ skill တွေလည်းအကုန်လုံးနဲ့ယုံကြည်ပါတယ်အကန်းတော့နည်းပြမဲ့ပေါ့နော်သူ character နဲ့တော့တော်လိုက်တယ်နည်းတဲ့အတွက်လည်းကျွန်တော်လည်းနည်းနည်းဝမ်းနေတာပေါ့နော်ဒါပေမဲ့နောက်ထပ်အနာကက်မှာသူ့အတွက်ကျွန်တော်ရေးပေးနေတယ်သူ့အတွက် main set ပေါ့နော် main character အနေနဲ့ကျွန်တော်စဉ်းညွတ်တစ်ခုတော့ရေးပေးနေတာပေါ့နော်ဒါပေမဲ့ဒီ set လမ်းမှာကျွန်တော်အမေနဲ့အတူတူရိုက်ချင်ပါတယ်ကျွန်တော်အမေအားလည်းလိုတယ်ပြီးရင်ကျွန်တော်အမေတရုတ်ဆောင်လာတဲ့ဒီလိုမျိုးနေရာမှာကောင်းမယ်လို့ထင်တယ်အာဆက်ကတေးပြမဲ့လည်းတရုတ်ဆောင်လာကောင်းမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်အဲ့လိုထိတော့စိတ်မပူဘူးပေါ့နော်ဒီကတော့ကျွန်တော်ဒီရုပ်ရှင်အောင်ကောင်းဖို့ပဲအရေးကြီးတာပေါ့နော်ကျွန်တော်အမျိုးသိတော့မစင်စားရသေးဘူးပေါ့နော်ကျွန်တော်ဒီအစတုန်းကကျွန်တော်ဒီစကားရေးတဲ့အချိန်မှာဩဒီပရိသတ်တွေအတွက်ကျွန်တော်ရေးချင်တယ်ကျွန်တော် message တွေတခုပို့စေချင်တာပေါ့နော်အဲ့မျိုးကျွန်တော်တို့အကုန်လုံးရေးတဲ့အချိန်မှာအဲ့ mindset နဲ့ပဲရေးရပေါ့နော်ဒါပေမဲ့လည်း academy ကျတော့ကျွန်တော်လည်းမပြောတတ်ဘူးလေဒါပေမဲ့အကောင်းဆုံးဖြစ်ဖို့အတွက်ပဲကျွန်တော်မျှော်လင့်ပါတယ်ဟိုဟာကျွန်တော် ferry တုန်းက23ရက်နေ့တုန်းကရောက်တဲ့အချိန်မှာချက်ချင်းကိုစလို့ရချက်ချင်းရောက်တာနဲ့ဩအဖေတို့နေကောင်းလားလို့ပြီးတာနဲ့ဩ okay တာကျွန်တော်တို့ငါတို့လေဟိုဟာကိုယ့်ရဲ့ project ရှိတယ်တော့ဟမ် okay အဲ့ဒါ live ပြကူညီတဲ့အချိန်မှာ like ကူညီပေးရပေါ့နော်အခုတော့3လတော့ရှိပြီထင်တယ်3လတော့ရှိတော့ဟုတ်ကဲ့အခုကျွန်တော်တို့ဒီ30နေညမှာကျွန်တော်ကိုရီးယားထွက်ပြီးဆက်ရိုက်ပါမယ်။ကိုရီးယားကတော့တော်တော်လေးတော့လာပါတယ်။ culture ကလည်းကျွန်တော်တို့လည်းကွာကွာပေါ့နော်။ဒါကတော်တော်ပဲနိုင်ငံတိုင်းမှာတော့ culture ကကွာပဲ။ဒါပေမဲ့ကိုရီးယားကတော်တော်လာပါတယ်။တော်တော်ရောကြည်ညိုဖို့ကောင်းတယ်။တော်တော်လေးတော့လာပါတဲ့နေရာလေးဖြစ်ပါတယ်။ဟိုဟာပညာနဲ့ပတ်သက်တာတော့ကျွန်တော်နိုင်ငံခြားတော့တိတ်တော့မထွက်တိတ်ဖြစ်တယ်ပေါ့နော်။အခုလက်ရှိကကျွန်တော်ဖေနားမှာနေပြီးတော့ဒီ queue site စီချင်တယ်။သူနဲ့အလုပ်လိုက်လို့ချင်တယ်။သူနဲ့အလုပ်တူတူလုပ်ပြီးတော့ပညာတင်ယူခြင်းပါပေါ့နော်အဓိကအတွေ့အကြုံကအကောင်းဆုံးပညာပဲလို့ကျွန်တော်ထင်ပါတယ်အဲ့ဒါကြောင့်ကျွန်တော်သူနဲ့ဆက်လက်ပြီးတော့လုပ်ရင်တော့ပိုပြီးပညာရမယ်လို့ထင်တယ်အဲ့ဒါကြောင့်သူနဲ့ဆက်လုပ်ချင်တာပါအခုတော့နည်းနည်းတော့တတ်တာပါလေနော်ခါတော့နာနေတုံးပေါ့နော်ဒါအဲ့ဒါကြောင့်ကျွန်တော်ညတိုင်းတော့ဆေးတော့လင်းပေးရတယ်နေတော့နေပေးရတာပေါ့နော်ဒါမှကျွန်တော်အမြင်ကတော့သူကျမ်းမာပါတယ်လို့ထင်တယ်ဒါပေမဲ့ပြောလို့မရသေးဘူးလေဒီကကျွန်တော်ဖေးပေးမှာပဲရှိဖို့ပဲရည်ကြီးတယ်ရှိသမျှပရိသတ်တွေကိုကျွန်တော်တို့ဒီကားကိုတင်နေပေါ်က Banff a flower above the cloud ဆိုအားပေးကြပါလို့ပြောချင်ပါတယ်ဟိုကျွန်တော်ပြောတာမှလားရှိရင်လည်းခွလို့ပေးပါကျွန်တော်ဒီကားအတွက်လည်းအကုန်လုံးလည်းဆက်လက်ပြီးတော့စူးစမ်းပါမယ်လို့ပြောချင်ပါတယ်